လာပါရှင် Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့စာရေးဆရာအောင်ကျော်မင်းရဲ့ဆင်မင်းဆွေနီးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်ကျွန်တော်တန်ကိုကြားလင်ဆင်မဝေးပြီးဆင်မနဲ့ချင်းပြီးတော့ဘာကမတ်စီးသူထိုးချပေးလင်အကျွန်ုပ်ဘာကမတ်ကိုတတ်မယ်ဒီအရေးကိုကြိုက်တော့မမှုရင်လေမြမမင်းတို့အိပ်ပျော်စင်ကိုမသိရအောင်ကျွန်တော်အလျှော့ဝင်ပြီးတော့ဘာကမတ်ဖက်နဲ့နှစ်ဖက်ကိုတက်ကမထွက်တတ်အောင်မေနနှစ်ချိန်ပဲဒီရင်းနှစ်ချက်မှာကြိုက်တော်မူတဲ့အရေးကိုရွေးတော်မူဆိုပြီးရှောက်တယ်။သူရှင်ကြားတော်မူလင်ညအယော့ဝင်မဲ့အရေးကိုကြိုက်တော်မူတယ်။ငပြန်ကိုလည်းစုလက်များစွာပြီးတော်မူပြီးတော့ငပြန်တဲ့အတူဘောကလေးမပိုင်ဒီနေရာကိုထည့်ပြီးတော့အယော့ဝင်မဲ့သွားပါတယ်။ငပြန်လည်းကြံတုံးချောင်းထည့်ပြီးတော့ဘာကမတ်ကိုပေးမိယူပါတယ်။မြမတို့အိပ်ပျော်စဉ်တက်တွင်းကိုထိုးထိုးသုံးယောက်လောက်ဝင်ပြီးတော့ဘာကမတ်ချီတဲ့တင်းကုတ်ကိုဝင်လေတော့ဘာကမတ်လေးနဲ့ယူပြီးလိုက်တော့အထင်းဟောင်းအနံ့ကိုတိပြီးတော့နားမခတ်ပဲနေတယ်။ငပြန်လဲကြံသုံးချောင်းကိုဘာကမတ်ကိုပေးတယ်။ယခုငါရောက်လာတဲ့အကြောင်းကိုမင်းဖနက်ကိုမဲနာနဲ့ချီလို့ဘရင်ရာစားတီးရစ်စေတော်မူပြီးရောက်တယ်။အခုမင်းကိုမြင်ရင်မှားတော်မူတိုင်းငါမပြုတ်နိုင်အောင်မင်းဟာငါနဲ့မင်းညီနှစ်ယောက်မင်းအမီးတို့ချင်ရင်နတ်ပြန်မြမတို့ထွက်ပြီးတိုက်မီပြုတ်တဲ့အခါမင်းကိုကာကျိုးတစားဆင်လင်းအတင်မခံမင်းနဲ့တက်တွင်းမှာဆင်မြင်လူသူတို့ကိုလိုက်လံခွေဖြတ်ပြီးတော့ငါတို့တက်ကိုလာခဲ့ပါမင်းလာမှငါတို့အသက်ချမ်းသာမယ်ဆိုပြီးငပြန်ဆိုသူကဘာကမတ်ကိုပြောတယ်ညိတ်လဲယူတယ်ဘောကလီနဲ့မပိုင်တော့လဲမင်းတို့ငါတို့ကိုရှင်ဘရင်စေတော်မူတဲ့အကြောင်းဟာတခြားကြောင့်စေတော်မူတာမဟုတ်ဘူးမနှက်ပြန်တိုက်တော်မူမှာဖြစ်တာကြောင့်ဘာကမတ်ကိုမထွက်တောင်ဖနက်ကိုဖြတ်စည်းစေမယ်လို့စေတော်မူတယ်။ယခုကိုမဖြတ်ရတော့မင်းကိုကိုမင်းသာသိရတယ်။ငါတို့နဲ့ဝင်ခဲမှစေဆိုပြီးတော့ပြန်ခဲ့ကြတယ်။ညသုံးချက်တီးချိန်မှာငပြန်တို့သုံးယောက်တက်တော်တွင်ကိုပြန်ရောက်ကြတော့ရှင်ဘရင်လည်းအမိန့်တော်တိုင်းပြီးခဲ့ပြီလားလို့မေးတော်မူတယ်။ငပြန်လည်းဘာကမတ်ကိုစိုးခဲ့တဲ့အတိုင်းရှောက်တယ်။သူ့ရှင်လည်းငပြန်ရဲ့ပါးကိုပုတ်ပြီးတော့မင်းကိုအမိန့်တော်တိုင်းတီးတော့သူ့ကောင်းပြုမယ်ကြံတယ်။နင်းစင်ဟာနင်းဆိုတိုင်းမလာရင်နင်းကိုတာမယားနဲ့တကွာမိတိုက်မယ်လို့မိန့်တော်မူတယ်။တကူလာဇန်လေးရဲ့ဘုတ်ကူနေ့မှာစနဖက်ရင်ဆိုင်တိုက်ကြစဉ်မင်းရဲ့ကြော်စွာဘန်မှာမြေတူးမျိုးသားမင်းဟာဘာကမတ်စင်ကိုစီးမယ်လို့လေဘက်တိုင်ကိုဖြေတော့ဘာကမတ်စင်ခါချပြီးတော့မြမဦးစီးကြတယ်။တက်တွင်းမှာလည်းမြင်မြင်သမျှစင်မြင်လူသူတို့ကိုလိုက်လံခွေနှင်းလို့ဖြတ်စည်းတယ်ပြက်စည်းကုန်တယ်။မြေတူးမျိုးသားမင်းလည်းဘာကမတ်စင်ထက်ကဆင်းပြီးတော့နေရတယ်။ရှားစားတည်းရဲ့အရေးတော်ပုံမှာစင်လိမ်မှာဘာကမတ်အချောင်းကိုအထက်ပါအတိုင်းဖက်ရတဲ့အခါဘာကမတ်စင်ဟာတလေးဆန်ဖြစ်လျက်ထူးခြားလိမ်မှာလှတဲ့အဖြစ်ကို၎င်းမိမိအရှင်သခင်ပေါ်မှာတစ္ဆာဆောင်သည့်ယူသည်ကျွန်းနုံလာတဲ့အဖြစ်ကို၎င်းကျွန်တော်ကလှိုက်လဲအံ့အော်လို့မဆုံးနိုင်အောင်ရှိခဲ့ရတယ်။နောက်တတော်ဘက်မှစင်များအချောင်းတစိတ်တတိသားကြားပူတဲ့အခါမှာလည်း၎င်းတို့ရဲ့ထူးခြားခြင်းနဲ့ညင်ဆိုးညင်ကောင်းသဘောကိုအတိုင်းလျောက်သိရစိတ်ဝင်စားရပြန်တယ်။ဥယီဦးသိန်းထွန်းနဲ့တွေ့ရတဲ့အခါမှာတော့စင်လိမ်မှာဘာကမတ်ကစတင်ခဲ့တဲ့စင်များပေါ်စိတ်ဝင်စားမှုဟာပိုလို့တောင်ထက်တန်ကြီးမားလာခဲ့ရှာပါတော့တယ်။ဦးရီဦးသိန်းထွန်းမှာအောက်ကန်30ဘတ်မှာနေသူဖြစ်ပါတယ်။ကျွန်တော်မိဘတွေကတော့ရဝကျုံမော်ဒေတာပြပုံမှာဖြစ်ပါတယ်။ဒီလိုနဲ့ဆွေမျိုးမှန်ရင်အနေဝေးသူအေးဖြစ်နေခဲ့ရတယ်။ဦးရီဦးသိန်းထွန်းမှာအောက်ကန်30ဘတ်မှာနေသူဖြစ်ပါတယ်။ကျွန်တော်မိဘတွေကတော့ရဝကျုံမော်ဒေတာပြပုံမှာဖြစ်ပါတယ်။ဒီလိုနဲ့ဆွေမျိုးမှန်လျက်အနေဝေးသူအေးဖြစ်နေကြရတယ်။ကျွန်တော်အသက်25နှစ်အရွယ်မှာဦးရီတို့ထံဆိုက်ဆိုက်မြိုင်မြိုင်ရောက်သွားတယ်။ရောက်ရတဲ့အကြောင်းအားလည်းပြောပါတော့ပါတယ်။တာယာဝတီမျိုးဟောင်းဆိုတာမင်းလည်းကြားဖို့မှာပေါ့။အေးဒုဘက်မှာလည်းအဲ့ဒါလိုပဲဗျ။မျိုးဟောင်းမျိုးပြအစအနတဲလွန်စားရအခုထက်ထိရှိနေသေးတာပဲ။လိုင်မျိုးဟောင်းဆိုတာများအခုထက်ထိမျိုးရိုးတတိုင်းရောကျုံးကူရောတွေ့နေရသေးတယ်။ဒုများငငယ်တုန်းကဆိုရင်အဲ့ဒီနေရာတွေကိုရှောင်ဆောင်ရင်ဖြစ်ဖြစ်ငါကြောင်ရင်ဖြစ်ဖြစ်ခဏခဏရောက်ရောက်သွားခဲ့တာပေါ့တချို့လဲအိုးခွက်ပကံကွဲတွေရွှေတို့ရွှေစားတွေတောင်တွေ့တဲ့အခါတွေ့ကြတယ်ပြီးတော့လှိုင်မြို့ဟောင်းနဲ့မိုင်30လောက်အကွာမှာတဘူးမြို့ဟောင်းဆိုတာလည်းရှိသေးတယ်မြို့ကြီးတစ်ခုပြည်ကြီးတစ်ခုဖြစ်နေတာအထင်ရှားမရှိတော့ပေမဲ့ကျုံတဘောမြို့မြို့ရိုးတဘောမြို့ပြီးတော့ဖျားအိုးဖျားပြက်တွေပေါ့ကွာအဲ့ဓာတွေကလည်းနေရာအနှံ့ပြတ်နေရပဲသူကတော့လှိုင်မြို့ဟောင်းလို့အမြင်နေမှာမဟုတ်ဘူးရိုးမတောင်ပေါ်မှာမင်းလိုရှေးဟောင်းသူတေသနာဝါသနာပါတဲ့လူအဖို့တော့စိတ်ဝင်စားမယ်ဆိုရင်စိတ်ဝင်စားစရာပဲငါပြန်တော့လိုက်ခဲ့ပါလားကွာဒီလိုနဲ့ပဲကျွန်တော်ဟာဦးရီတော်သူဦးသိန်းထွန်းဒေါ်ကျင်တို့နေထိုင်ရာအောက်ကန်30နေဘက်ကိုရောက်သွားခြင်းဖြစ်ပါတယ်
ဝီရိုရွာမှာလိုက်မြကန်ပြရှင်အိုင်ကလောင်ကြီးရွာကြီးဖြစ်ပါတယ်ရန်ကုန်နဲ့ဆိုရင်60လေးမိုင်အောက်ကမြို့ကလမ်းမကြီးမှာဆိုရင်6မိုင်ခွဲကွာဝေးတယ်လေယာဉ်ကန်ကျော်အလောက်ပြင်တတော်လုပ်ငန်းဖြစ်အတက်မွေးသူတွေနေထိုင်ရဖြစ်ပါတယ်ဝီကိုရိုင်းမှာလည်းတတော်အမှုထမ်းတအုပ်ဖြစ်ပါတယ်ထိုစဉ်ကဥပအုပ်ပိုင်ဘာဟုကျွန်းနဲ့တက်မှာကော်မတီဆိုတဲ့တက်လုပ်ငန်းမှာအမျိုးသားပိုင်
ေပါတယ်။ဦးကြီးကကျွန်တော်ရောက်ပြီးနောက်တစ်နေ့မှပဲလိုင်းမြူဟောင်းဆိုတာကိုလိုက်ပြတယ်။နီစေးစေးညှိုးမှန်းမှန်းအရာအုတ်ချက်တွေကကျွန်တော်စိတ်ကိုဆွဲဆောင်ဖန်ဆာထားကြတယ်။လိုင်းမြူဟောင်းမှာဒီအုတ်ချက်တွေကတာမန်အားဖြင့်မြေကြီးအဆိုင်ခဲတစ်မျိုးဖြစ်ပေမဲ့ရာဇဝင်သမိုင်းသဘောနဲ့တော့လွမ်းမောစွန့်ကျင်ဘွယ်လေးဖြစ်ပါတယ်။နိုးကြားတက်ကြွဘွယ်လေးဖြစ်ပါတယ်။ထီးတရာပန်နာကျို့ပါတဲ့မန်းရွှေပြည်ပြီထာနီဒီစီထင့်ရော်ရန်ဆိုသလိုရှေးခေတ်ဟောင်းကိုပြန်ပြောင်းလွမ်းတာစေဝယ်ဖြစ်ရပါတယ်။မြို့ရိုးအလေတနေရာမှာကျောင်းနိုင်ငုတ်တူများကိုတွေ့နေရတာလဲကျွန်တော်စိတ်ကိုပို့ပြီးတော့လှုပ်ရှားစေတယ်။အဲ့ဒီကျောင်းနိုင်ငုတ်တူကြီးတွေကနန်းတော်အတိုင်းတွေလို့ပြောကြတယ်ကွာ။ပုံမှန်ကတော့ဘရင်နန်းမဆောင်နဲ့တွေ့ပါတယ်။အဲ့ဟိုဖုန်းကြီးကျောင်းနေနေရကလည်းမြို့ရိုးနေရာပဲ။ဟောဟိုအနေပိုင်းကြတော့တွေ့လား။အဲ့ဒါကျောင်းဟောင်းကြီးပေါ့။အခုမှတဖြည်းဖြည်းကောသွားတာ။တို့များငငယ်တုန်းကတော့ရေးတွေတောင်အတော်ရှိသေးတာ။ဦးကြီးကလက်ညှိုးတညွညွနဲ့ပြောပြနေတယ်။ကျွန်တော်တော့ဒီတွင်ရွှေမျိုးဒီတို့စီသည်ဒီစီရွှေနဲ့ဖြောက်တန်းတော့မီစိတ်ကရှိသည်ဆိုသလိုကိုမမေလိုက်တဲ့လှိုင်းမျိုးဟောင်းကိုမျှော်ကားကြည့်တာဖြင့်ဟိုနီယာကနမ်းမဆောင်ဖြစ်လိမ့်တော့ဒီနီယာကဘိုးစင်ဖြစ်လိမ့်တော့စသဖြင့်အတွေးကျပြတ်နေမိတယ်။ဒီမှာပင်တဘူးမျိုးဟောင်းဆိုတာကကျွန်တော်အတွေးဆက်ဝန်းမှဝင်ရောက်ဆက်လင်းလာပြန်တယ်။လိုင်းမြူဟောင်းနဲ့တဘူးမြူဟောင်းကဘလောက်ကွာဝေးတယ်ဘလို့တည်နေတယ်လိုင်းမြူဟောင်းရဲ့နှောင်းတိတ်ကဘလို့တဘူးမြူဟောင်းရဲ့နှောင်းတိတ်ကဘလို့ဆိုပြီးညှော်မှန်းတန်းတလာမိရပြန်တယ်ဒီအတွေးစိတ်ကိုကျွန်တော်မျိုးသိထားနိုင်စွမ်းမရှိဘူးဓာတ်သက်တဘူးမြူဟောင်းဆိုတာကရောဦးကြီးအခုနေဆိုရင်ဘယ်ဘက်ကြလဲဦးကြီးတိန်တော့ဟာကျွန်တော်မျက်နှာကိုပြုံးပြုံးကြီးကြည့်နေတယ်ပြီးမှအေးဆေးစွာဖြေတယ်တဘူးမြူဟောင်းကဒီနေရာနဲ့ဆိုရင်မိုင်30လောက်ဝေးတယ်ကွာကင်ကတူဟောဟူရူမပေါ်မျောကြည့်လိုက်စမ်းဒီနေရာနဲ့ဆိုရင်အဲ့ဒီနေရာကတိတိတသားကြီးမြင့်မနေဘူးလားအဲ့ဒီတောင်ပေါ်မှာရှိနေမြို့ပဲရှေးလူကြီးတွေဘိုးစင်ပေါင်းဆက်ပြောကြတာတော့တဘူးမြူဟောင်းကဖာကမဲတော်ရဲ့မြို့လှိုင်မြူဟောင်းကတားတော်ရဲ့မြို့ဖြစ်တယ်တဲ့တားဖာချင်းစစ်ပြန်ရတာကတော့မင်းတပါးကဆက်တလာတဲ့တမင်းကညာနဲ့ပတ်သက်လို့ခမဲတော်ဖြစ်သူကတားတော်ပေါ်တင်ကမကင်းဖြစ်ပြီးထောင်သွင်းအကျဉ်းချမဲ့ဆက်စင်းမှာတားတော်ကအလွတ်ရုံးထွက်လာပြီးအခုလှိုင်မြုပ်ကိုတည်ထောင်ပြီးတော့မှခမဲတော်ပြန်ပြီးအန်တုဖတ်ပြိုင်နာဆိုပဲဦးကြီးကရေရာမရှိတဲ့တက်ကြီးစကားတက်ငယ်ကြားပါဇက်ရာဇဝင်ကိုပြန်လဲဖော်ထုတ်နေတယ်ကျွန်တော်ကတော့သူ့ရာဇဝင်ကိုအမှတ်မထင်နားထောင်ရင်တဘူးမြူဟောင်းဆိုတာကိုစိတ်ဆောနေမိပြန်တယ်ဒီလိုဆိုနှက်ပြန်ကောင်အဲ့ဒီတဘူးမြူဟောင်းကိုတွားကြည့်ရင်ကောင်းမလားဦးကြီးကျွန်တော်ကစိတ်ဝင်စားစွာလှုပ်ခနဲပြောလိုက်မိရဦးကြီးရဲ့ရည်တန်းကြီးကအတော်ဝင်ကျဉ်လောင်သွားတယ်ကျွန်တော်ကိုယ်တိုင်အံ့ဩတယ်လို့ဖြစ်သွားရတယ်အမလေးလေးငါတို့ရဲ့အဲ့ဒီမျိုးကမင်းချင်းနေမျိုးနဲ့ဘင်းနေမှမတော်နိုင်သေးဘူးဗျာတို့များရောက်ပူတာတော့မှတတော်လုပ်ငန်းနဲ့လည်းပတ်သက်နေအသက်ငယ်ငယ်အရွယ်ကလည်းကောင်းတော့မို့ရောက်ခဲ့ပူတာတောင်ပေါ်လန်းဆိုတော့အင်မတန်ကက်ကက်ကက်ကဲတွားရတာအေးအဲ့ဒါနဲ့ပတ်သက်လို့ဦးကြီးကပြောရင်းနဲ့တတိယလာတယ်စင်မြားဟာလူဘဝနဲ့တင်နေတယ်ဟိုငါတို့ရဲ့လူစကားမပြောတတ်တာတခုဟာလွဲလို့ဒီပြင်းလေးမှရေးချရှိတာထူးခြားတာကားဖြင့်ဦးကြီးတက်မှာပြုံးမဆုံးနိုင်လောက်အောင်ပဲဒီလိုကွယ်အဲ့ဒီရိုးမပေါ်ကတက်တွေကိုမြေပြန့်ဆွဲချတော့လေတို့များအုံပြတဲ့လမ်းကစင်တကောင်သွားတာယုံအင်မတန်လမ်းချင်းကလေးပဲတောင်ကပန်းမှာကပ်ဖောက်ထားတာဆိုတော့နဘေးတစ်ဖက်ကဆိုရင်အီယာမ6ကပန်းချီပဲတစ်ချက်ချော်ပြီးတော့ကြာသွားရတဲ့တပြိုင်နက်အယိုးသားရှာမရနိုင်တော့ပေါ့ကွာအဲ့ဒါဒီလောက်ကျဉ်ကျက်တဲ့လမ်းကလေးမှာလေစင်တကောင်ဟာတက်လွန်းကိုအလဲကောင်းကထားပြီးမြေပြန့်ကိုဆင်းကြရတယ်ရှိရစင်ကဆွဲသွားနောက်ကစင်ကထိမ့်ပြီးပေါ့အဲ့ဒါလေဦးကြီးစီးထားတဲ့ရှိကစင်ရောနောက်ကစင်ရောနှစ်ကောင်လုံးကအိုးလူထက်တောင်လိမ္မာပါနဲ့မရှိသေးတယ်အထူးသဖြင့်တော့နောက်ကအထင်းစင်ကိုပို့ပြီးတော့ချီးမွှန်းရမယ်ငါတူရဲ့တတုံးများကြောက်ဘက်ကိုလှဲ့ချင်တယ်လှိမ့်ချင်တယ်ဆိုရင်လေတကယ်လေးဗျာနောက်ကနေသူတို့ချင်းအတန်ပေးပြီးထိမ့်ထားလိုက်တာဟာတတုံးကိုနည်းနည်းကလေးမှမရွေ့စေရမလှုပ်စေရအောင်အတလောက်ကိုတော်ပေးတာပဲဗျာစကားကုံပြောရရင်ဖြင့်ဦးကြီးရာစင်ဦးစီးအလုံးနဲ့အသက်မွေးခဲ့ပေမဲ့အဲ့ဒါလိုတောင်တွေကဘာတွေပေါ်က
လိမ်မကြခဲ့တာဟာသူတို့တွေရဲ့ကျေးဇူးကြောင့်လို့တောင်ပြောလောက်ပေးတာပဲကျွန်တော်ရုတ်တရက်စကားမပြောနိုင်တော့ဘူးဥယျာဉ်နဲ့တွေ့ရခြင်းကကျွန်တော်ဖို့ဘယ်ဥအစရှာမရဆိုသလိုဖြစ်ရတော့တယ်သူစကားအရာပထမဦးစွာစိတ်ဝင်စားမိတာကလိုင်မြို့ဟောင်းနဲ့တဘူးမြို့ဟောင်းအခုစင်လိမ်မာများအကြောင်းဆက်ဆက်ရောက်ရှိလာပြန်တယ်တိုက်ဆိုင်နာကကျွန်တော်ကိုရင်ရလေစင်လိမ်မာကဘာကမဲ့အကြောင်းဖက်ရှူတီထားရှားနေပြီးဖြစ်နေတယ်ဟိုးရှိရှိကကဘာကမဲ့စင်ကြီးကတစ္ဆာရှိလာတယ်လိမ်မာလှတယ်ဦးကြီးတော်အတွေ့အကြုံမှာလဲစင်တွေရဲ့ထူးခြားစွာသောအကြောင်းချင်းရာရှိတန်ကောင်းတယ်ဒါပေမဲ့အခုလက်တလုံးမှာတော့ဦးကြီးရဲ့လမ်းကြောင်းပြောင်းလာတဲ့စကားကိုကျွန်တော်လက်မခံနိုင်သေးဘူးလိုင်မြူဟန်းကိုပင်ရှားနေတဲ့လောင်လီလာစုဆန်းရအောင်မယ်ဒါတအခုကျွန်တော်တို့ရက်နေတဲ့မျိုးမျိုးလေးဘက်လေးတန်လုံးဆိုရင်ဘလောက်ကျဲမဲထင်တယ်လဲဦးကြီးဦးကြီးကရုတ်တရက်ကြားလိုက်ရတဲ့မိကွန်းကြောင့်တခဏမျှတွေ့ဝေးတယောင်ဖြစ်သွားတယ်မျိုးမျိုးတတိုင်းအတွင်းမှာအင်္ဂလိပ်အစိုးရများလာရောက်ဆောက်လုပ်ထားတဲ့ဘူဒဲအဆောက်အုံတာသမန်သဘောမျိုးကာယံစိုက်ထူထားတဲ့အရန်တားတိုင်များစာရတွေကိုလည်းမျက်လုံးဝေးကြည့်လိုက်တယ်ပြီးမှစဉ်စဉ်ဆက်ဆက်သဘောမျိုးဖြေးလေးစွာပြောတယ်အားလုံးအကျယ်ဆိုရင်တော့ဧက90ပတ်လည်လောက်ရှိလိမ့်မယ်ငါတို့ရဲ့ဘာကြောင့်တုံးဆိုရင်မျိုးရိုးအတွင်းမြေကွက်ကအခုငါတို့မြင်ရတဲ့အတိုင်းပဲလင်းမြေတွေဖြစ်နေရမဟုတ်လားမှန်ပါတယ်ရှေ့ရှေ့ကလိုင်မြို့ဟောင်းဟာယခုတော့လင်းမြေပြင်ဖြစ်နေခဲ့ပဲသူ့ခေတ်သူ့အခါကတီးစီကျန်ကန်နမ်းမဆောင်တော့ဖြင့်အစမ်းတကျဲအံအောင်ပွဲရှိကောင်းရှိခဲ့ပြီဖြစ်ပေမဲ့ယခုတော့နေဆွေးဆွေးအယောင်ဖြင့်မုံမုံမမတရှိနေသေးတဲ့မျိုးရိုးတတိုင်းဒီသားနဲ့ရာဇဝင်ပြရောက်တဲ့ဖွဲ့ချန်ရှိနေတော့တယ်ထီတုံနှန်းတုံကျန်ကန်တုံနဲ့မျိုးတုံးတုံညာသုံးတုံဝါဖြင့်သုံးရပြန်လင်သုံးရခေဝဲဖြစ်လာရကြေဒုဒရွေသည်တေတော်မတဲ့အော်ကောင်းအီးဆိုတဲ့စီပန်းနေဆရာတော်ဘုရားရဲ့ပါတော်မူတန်းခြင်းကိုပင်ပြန်လဲအမှတ်ရလာမိတယ်ပြက်ချိန်တန်ပြီးပြက်ရလေတဲ့အခါနောင်နှောင်းလူတို့မှထူထူအပြက်ကိုအရင်တည်ပြီးငါတို့အမျိုးဘိုးဘေးဘီပင်တို့ဟာရှေးပဝေတနီကဘုံပြန်နေနှမ်းဖြင့်ဆံမြန်းဆိုးအုပ်စပူမှာတလူလုတ်ခဲ့ကြသူတွေဖြစ်ပါလားဆိုတဲ့အသည့်ကတနေ့ထက်တနေ့တီးတိမ်မိမ့်မိန်လာခဲ့ရတယ်။ဒါကြောင့်လဲရှေ့ရှေ့ရာဇဝင်သမိုင်းအကြောင်းချက်တွေကိုကျွန်တော်အထူးတလေစိတ်ဝင်စားရခြင်းဖြစ်ပါတယ်။အဟောင်းဟာအစ်ရဲ့အခြေခံဖြစ်ပါတယ်။မြမခင်အစ်စ်ကိုသာလက်ခံနေခြင်းဖြင့်အဟောင်းကိုမသိကြိုးကြုံပြုရင်ကြောင်းကျိုးမမှန်ဖောက်ပြန်ရုန်းချွတ်သောအဖြစ်အလွန်အယုတ်အစွန်းနှစ်ဖက်ကိုရောက်ရတတ်တယ်မဟုတ်ပါလား။ဒုတစီကျွန်တော်ရဲ့အတွေးဆက်ဝန်းဟာအပြောင်းပြောင်းပြန်ပြန်လဲပတ်လှုပ်ရှားနေနိုင်ခွင့်မရှိတော့ပါဘူး။ကျွန်တော်တို့တူဝရီးနှစ်ယောက်ရဲ့ဦးကောင်းထက်မှာနေလူလင်ကတစားတက်တစားဝင်းဝါပါလွားလာတယ်။တဘူးမျိုးဟောင်းတရှိရာရိုးမှတောင်တန်းမှာတပ်ပင်ကြီးငယ်များဖြင့်မိုင်းတညို့ညို့ရှိလာသလောက်လိုင်မျိုးဟောင်းမျိုးရိုးဝင်းကျင်မှာကနေလူလင်ရဲ့အရှိန်အဝါကတိတိတသာပင်ပြင်းပြလာပြီဖြစ်ပါတယ်။ဒီလိုနဲ့ပင်ကျွန်တော်တို့တူဝရီးဟာတောင်းကာလာမှာလွမ်းစရာလိုင်မျိုးဟောင်းကိုမနက်စိန်နာရီခန့်မှာကြောခိုင်းခဲ့တယ်။အိုင်ကလောင်ကြီးဟောင်းကိုပြန်လာရွာဦးတနီယာအရှောက်မှာဦးကြီးကခြေလန်းတုံဆိုင်သွားတယ်။လမ်းပေးအဆက်နာရှိဇီဒီပြတ်တဆူကိုလည်းစောင်းခဲ့ကြည့်တယ်။တပံကျွန်တော်မျက်နှာကိုလည်းကြည့်လာပြန်တယ်။ဘာတော့ဦးကြီးကျွန်တော်ကအလိုက်သိစွာမေးလိုက်တဲ့အခါဦးကြီးရဲ့မျက်နှာကတည်ငြိမ်ရင့်ကျက်သွားတယောင်ရှိနေတယ်။ပေါ်ထွက်လာတဲ့အဖြေစကားကလည်းအလေးနက်သဘောဆောင်နေတယ်။ဒီဇီဒီကရိုးရိုးဇီဒီမဟုတ်ဘူးငါတို့ရဲ့။ဦးကြီးကခေါင်းဆောင်ပြီးအထိတ်မဲ့သဘောမျိုးနဲ့တည်ထားတာ။ဦးကြီးတသက်မှာဆင်းနေပသက်ပြီးအထူးခြားဆုံးအတွေ့အကြုံလို့တောင်ပြောနိုင်တယ်။နေုံလေအင်ကြတော့မှပဲအေးစစ်စစ်ပြောပြမယ်။နေအိမ်ကိုပြန်ရောက်ထမင်းစားပြီးတဲ့အခါဦးကြီးဟာကျွန်တော်နဲ့အတူလက်ဖိတ်ချမ်းတောင်းရင်းစကားသာရှိလက်စာလမ်းပေးမှဇီဒီအိုအကြောင်းကိုအေးစစ်စစ်ပြန်ပြောပြတယ်။လမ်းပေးမှဇီဒီအိုဒါမှမဟုတ်စင်မင်းစင်ကြီးရဲ့ကိုဗိမှန်ကကျွန်တော်ဖို့စိတ်ဝင်စားဖို့ကောင်းပါတယ်။တဘူးမျိုးဟောင်းတီရှိရာရိုးမတောင်ပေါ်မှာတက်လုံးတွေကိုလိုင်မျိုးဟောင်းမြကန်းချီမြပြန့်ကိုစင်ဦးစည်းကလေးမောင်သိန်းထွန်းကစင်းနဲ့နေ့စဉ်တည်ယူပို့ဆောင်ပေးရတယ်။လိုင်မြို့ဟောင်းဟာတက်ဆွဲစင်များနဲ့စင်ဦးစည်းတွေတက်တော့လို့သမားတွေနေထိုင်စခန်းချရလေးဖြစ်ပါတယ်။မောင်သိန်းထုံးအလုံးလုံးတဲ့ကုမ္ပဏီမှာတက်ဆွဲစင်အများပြားရှိတဲ့အနက်ဖက်ခွာကြီးဆိုတဲ့စင်မှာတခြားစင်တွေထက်ထူးခြားတယ်။အလုံးရက်ကြီးမြင့်ရုံသာမဟုတ်သေးဘူး။အားလုံးစင်တွေကလည်းသူ့ကိုကြောက်ရွံ့ကြတယ်။စင်ဦးစည်းများဟာသူတို့ဩဇာမကိုက်တဲ့စင်များကိုဖက်ခွာကြီးနဲ့ဆိုင်ပေးလို့ရှိတယ်။ဒီနေ့မှာကုမ္ပဏီရဲ့စင်မန်းဖွဲ့ဟာစင်တကောင်ကိုခက်ခက်ခဲခဲဖမ်းမိလာခဲ့ကြတယ်။ခက်ခက်ခဲခဲဆိုတာကအဲ့ဒီဖမ်းမိလာခဲ့တဲ့စင်ဟာနောက်နောက်အခါက၃ချိန်တိုင်တိုင်လွတ်မြောက်သွားခဲ့ဘူးတဲ့အပြင်ယခုတစ်ချိန်မှလည်းနေအမျိုးမျိုးနဲ့ကျိုးပန်းတကြီးဖမ်းဆီးခဲ့ရတာကြောင့်ဖြစ်ပါတယ်။
တက်လုံငန်းတစ်ခုလုံးမှာတယောက်တစ်မျိုးအပြောများနေကြတဲ့အခါမောင်သိန်းထွန်းကလည်းအဲ့ဒီစင်ကိုတွားရောက်ကြည့်ရှုခဲ့တယ်။အလုံးရဲ့မှာဖက်ကွာကြည့်အောင်ငဲတယောက်မှရှိသေးတယ်။ဒါပေမဲ့နှမောင်းမအစာအမိဖျားတိုင်အောင်ကျင့်လက်ကြောင့်မှရှိခြင်းကတိတိတသားထူးခြားနေတယ်။သူ့ဘေးမှာဆင်မပြိုရေဝင်းရံလျက်ရှိပါရင်ဒါပေမဲ့ဘလို့မှအနားကမခံဘူး။သူ့အနည်းချင်းကလာရင်နှမောင်းနဲ့ရိုက်ပေါ်ဝေးရနေ
အဲ့ဒီဖမ်းမိလာခဲ့တဲ့ဆင်ဟာနောက်နောက်အခါကတုံးချိန်တိုင်တိုင်လွတ်မြောက်သွားခဲ့ဘူးတဲ့ဖြင့်ရခုတစ်ချိန်မှာလည်းနေအမျိုးမျိုးနဲ့ကျူပန်တစ်ချီဖမ်းဆီးခဲ့ရတာကြောင့်ဖြစ်ပါတယ်တက်လုံငန်းတစ်ခုလုံးမှာတယောက်တမျိုးအပြောများနေကြတဲ့အခါမောင်သိန်းထွန်းကလည်းအဲ့ဒီဆင်ကိုတွားရောက်ကြည့်ရှုခဲ့တယ်အလုံးရှက်မှာဖက်ခွာကြည့်အောင်ငေးတယောက်မှရှိသေးတယ်ဒါပေမဲ့နှမောင်းမအစ
ပေါ်ဝူရနေတယ်။ဒေါ်စင်ရိုင်းမြရဲ့ထုံးစံကကျောင်းသွင်းပြီးတော့အစာရေးစာအငတ်ခံထားပါလျက်ရှင်ပါခြင်းမရှိရင်စင်မပြုံများနဲ့ဖျားယောင်းကရှင်ပါလာစီမြဲဖြစ်ပါတယ်။နောက်ဆုံးမှာတော့ဖက်ခွာကြီးကိုသူ့ထံခေါ်လာတယ်။ထို့မှပင်သူ့ရဲ့ထူးခြားမှုကိုမောင်သိန်းထိုးနဲ့တကွအားလုံးသူများသိကြရတော့တယ်။တခြားစင်များပေါ်မှာစူးမိုးနိုင်ခဲ့တဲ့ဖက်ခွာကြီးဟာသူ့ကိုတော့နှိမ်နှင်းညှဉ်းပန်းရန်မဆိုထားနဲ့အနာဝင်မချင်ကမမအောင်စင်ဦးစည်းကဖက်ခွာကြီးကိုအဲ့ဒီစင်ရဲ့အပားကိုချင်းကပ်မိစေရန်ကြိုးစားတယ်။ဖက်ခွာကြီးကဘလို့မှမချင်းကပ်ပါဘူး။ဖက်ခွာကြီးကိုယ်တိုင်မင်းအနာမကန်ဝင်တဲ့အခါစင်ပန်းသူတွေကအဲ့ဒီစင်ကိုတခြားစင်များလိုချက်ချင်းပြုတ်ပြင်လေးကျင့်လို့မရနိုင်ကြောင်းယုံကြည်လာကြတယ်။မောင်သိန်းထွန်းကတော့သူ့တကူနဲ့စူးစမ်းအခဲခံရန်စိတ်ထက်သန်နေတယ်။ဒီလိုနဲ့တနေ့သောညလူကြီးတိတ်ချိန်မှာသူ့တကူနဲ့တိတ်တဆိတ်သဘောမျိုးစင်ရှိနေရအနည်းကိုချင်းကပ်သွားတယ်။ထိုနေ့ညမှာလာစုပ်ရက်ပိုင်းဖြစ်ရာဝင်းကျင်ကအမောင်အင်အားများနေတယ်။တကိုင်းသရွက်များကြားမှာဝိုးတော်အလင်းရောင်ကလေးများကိုပင်လင်းတောက်ပါရှွန်းလန်းလှပြီးလို့မှတ်ထင်နေရတယ်။မောင်သိန်းထွန်းကစင်အပားမှာဖြင်းညှင်းစွာချင်းကပ်သွားတဲ့အခါအမောင်တဲမှာအံ့ဩဖွယ်ရာကိုတွေ့လိုက်ရှာတယ်။စင်ရဲ့ဥကင်းပိုင်းမှာတောက်ပြောင်နေတာကိုတွေ့ရတာကြောင့်ဖြစ်ပါတယ်။ပထမမှာကဘာဆိုတာတဲကွဲစွာမသိအောင်တိတ်ဆိတ်နေသက်စွာစောင့်ကြည့်နေမိတဲ့အခါမှာတော့တောက်ပြောင်တဲ့အယောင်ဟာစင်ဆွေမပေါ်ထွက်နေခြင်းဖြစ်ကြောင်းသိလာရတယ်။ဂယုဆိုင်ကြည့်လေတောက်ပါနေရနေလေဖြစ်ပါတယ်။မောင်သိန်းတွန်းကသူ့တယောက်တည်းအဲ့ဒီစင်ရဲ့ထူးခြားမှုကိုအသေးချာသိသွားတယ်။အမိလဲမှိတ်လိုက်မိတယ်။စင်မင်းဆွေနေ။မနက်ခင်းနေမင်းမျိုးကြွလာတဲ့ကမောင်သိန်းတွန်းကဆွေနေကိုအသေးချာထပ်မံစူးစမ်းပြန်တယ်။ဥကင်းပိုင်းမှာစင်မဲပကတိများဒါမှမဟုတ်ညင်းပြောက်ဆိုရမယ်အဝန်းအဆက်များပြိုးပြိုးနေတယ်။ကိုရဲပိုင်းမှာလည်းထို့တူဖြစ်ပါတယ်။လက်ဆက်သက်တော့ဒီလိုကြာဘူးနာဝဘဟုတုတာနဲ့မောင်သိန်းထွန်းကသူ့တကူရဲ့ကြိတ်ပြီးတော့မှတ်ချက်ချလိုက်တယ်။စင်ဖြူတော်ဆိုတာကတကူလုံးစွတ်စွတ်ဖြူနေမှာမဟုတ်ဘူး။လက္ခဏာကြံကိုအနည်းဆက်ဖြစ်နေရင်လည်းစင်ဖြူတော်အနယ်ဝင်သက်မဲ့ရသည်သာဖြစ်ပါရဲ့။ဖက်ခွာကြီးကိုယ်တိုင်မချင်းကပ်ဝွန်မနေဆက်ဝွန်ဖြစ်နေရလေအမှန်ထူးခြားနေတယ်။ဒါပေမဲ့ဒီအကြောင်းကိုစင်ပန်းအဖွဲနဲ့တခြားသူတွေကိုဖွင့်ရပြောလို့မဖြစ်ဘူး။အုပ်ချုပ်သူများကိုယ်တိုင်ကစင်ဖြူတော်ဆိုပြီး၎င်းစင်မင်းဆိုပြီး၎င်းတိမတ်လက်ခံလူချင်းမရှိသူလူမျိုးချားတွေဖြစ်နေအခါမောင်သိန်းထွန်းကသူ့အသည့်ကိုသူ့ဘာသာပင်မျိုးသိထင်ချန်ထားတော့တယ်။ဒါလောက်တောင်ခေါင်းမှလှတဲ့စင်ကိုနည်းနည်းမှညှမနေနဲ့ကွာ။ကျန်းနိုင်သမျှသာကျန်းပြီးတော့ခုနှစ်ရက်ခန့်ကြာသွားပြီးတော့တနေ့မှစင်မင်းအဖွဲခေါင်းဆောင်လို့သူကသူ့လက်အောက်စင်ထင်းဖြစ်သူအမိန့်သဘောမျိုးပြောလိုက်တယ်။မောင်သိန်းထွန်းကထိုချိန်မှစပြီးတော့ရှင်တထိတ်ထိတ်ရှိနေမိတယ်။ရှုမပေါ်မှာတနေကုန်အလွတ်လုပ်ပြီးညနေဘက်စခန်းပြန်ရောက်လာတဲ့အခါမောင်သိန်းထွန်းကသတင်းတစ်ခုကြားရတယ်။ဆွေနီကိုချွန်းတောင်းပြဲအကျန်းဖက်ချုပ်ကင်တဲ့ဆင်သိန်းဖြစ်သူဟာဆွေနီရဲ့ခွာအောက်မှာအသက်ပျောက်သွားရခြင်းဖြစ်ပါရင်တခြားဆင်များဆိုရင်ကြုံတွင်ထုခတ်ထားပြီးနောက်အစာလည်းမကြွေးဒါမှမဟုတ်ဆင်မပြူများဖြင့်တစတစတိမ်သွင်းသွားရင်ရှင်ပါသွားတယ်။နောက်ဆုံးမှာဆင်သိန်းများလူတလူဖြစ်လာတယ်။ဆွေနီကတော့မရင်ပါယုံသားမကလူတယောက်ကိုတောင်ဖြည့်ဆည်းပြစ်လိုက်ပြီဖြစ်လို့အများစုကဆွေနှစ်ကိုမောင်သိန်းထွန်းနဲ့ဆန့်သက်ကြည့်ဖို့အကြံပေးတတိယလာတယ်။မောင်သိန်းထွန်းမှာထိုစင်ကစင်ဦးစီးများထဲမှာစင်နဲ့အရှင်ပါလွယ်ဆုံးအသိမျက်ဆုံးလို့သိထားကြတာကြောင့်ဖြစ်ပါတယ်။ဒါပေမဲ့လူတို့ဓမ္မတာမောင်သိန်းထွန်းနဲ့ပြိုင်ဘက်စင်ဦးစီးတယောက်ကလည်းရှိနေသေးတယ်။မောင်သိန်းထွန်းကိုယ်တိုင်ကလည်းသူ့ကြံတဲ့သူတစုံတရာတောင်းဝင်မယူသေးပဲရှိနေတယ်။အလောက်အလက်ခွင့်ရတဲ့တနေ့မှာတော့
မောင်သိန်းတို့ကဆွေနှစ်ထံပေါင်းသူတယောက်တည်းတိတ်တဆိတ်ချင်းကပ်သွားတယ်။သူ့လက်ထဲမှာအင်ဂျင်ပန်းတစ်ခိုင်ပါသွားတယ်။ဆွေနီယာအင်ဂျင်ပန်းကိုကင်လာတဲ့မောင်သိန်းတို့ကိုငိမ့်သက်အေးချမ်းစွာကြည့်နေတယ်။နှမောင်းဝီရန်ချင်းခွာရှက်ချင်းတစုံတရာမပြုတ်ပါဘူး။ပကတိအေးဆေးငိမ့်သက်နေတယ်။မောင်သိန်းတို့ကဆွေနီကိုစိတ်ချတယ်လို့ရှိကအင်ဂျင်ပန်းကင်ကိုနှမောင်းနီးမှာကပ်ပေးလိုက်တယ်။ဆွေနီယာအင်ဂျင်ပန်းကင်ကိုလူလူလလပင်နှမောင်းဖြစ်တဲ့ယုံကသူ့ဦးကင်းပေါ်တင်ကမြောက်ကရှိနေတယ်။မောင်သိန်းထွန်းဝမ်းမြောက်လို့မဆုံးနိုင်အောင်သူဟာဆင်များပေါ်မှာပင်ကိုတန်ရောစင်ရှိနေတတ်သူဖြစ်တော့သူတကာနဲ့မရင်ပါတဲ့ဆွေနီယာသူနဲ့အတိအသာကျွမ်းဝင်ရှံပါလာတဲ့အခါအထူးတလဲဝမ်းမြောက်ရတယ်။နောက်တနေ့မှကြံချောင်းတွေယူလာပြီးတော့ဆွေနီကစုံစုံမမက်လက်ခံပြန်တယ်။နောက်ဆုံးမှသူနှမောင်းကိုကင်တွယ်ခံတဲ့အထိကိုလုံးကိုကင်တွယ်ပတ်သက်ခံတဲ့အထိဆွေနီယာမောင်သိန်းထွန်းနဲ့ကျွမ်းဝင်ရှံပါသွားတယ်။အဲ့ဒီရက်များအတွင်းမှာပင်ကုမ္ပဏီရဲ့စင်ထိန်းသိမ်းတာဝန်ခံတွေကတယောက်တစ်မျိုးအပြောများလာတယ်။ဒီစင်ကကျွေးသမျှလည်းဘာမှမစားနဲ့ကြာရင်တည်သွားလိမ့်မယ်။ခက်ခက်ခက်ခဲဖမ်းလာပြီးမှတည်သွားမယ်ဆိုရင်ဘယ်ဖြစ်ပါမလဲ။မောင်သိန်းထွန်းနဲ့စမ်းကြည့်ဖို့ကောင်းတယ်။သူကစင်အကြောင်းအတော်နားလည်ုံသာမဟုတ်ဘူး။အကင်ထိန်းလဲကောင်းတယ်မဟုတ်လား။ဒီစကားတန်တွေထွက်ပေါ်လာတဲ့အခါမောင်သိန်းထွန်းနဲ့စမ်းချင်ပန်ဖြစ်နေသူညိုကြီးဆိုတဲ့စင်ဦးစီးတယောက်မှမခံမရက်နိုင်အောင်ဖြစ်လာတယ်။ကိုလက်ထဲရောက်ပြီးကိုပြုသည်မှခံနေရတဲ့လိမ့်ဆန်ကိုဘသူနဲ့မှဖြစ်မယ်ဘသူမှတော်တယ်ဆိုတာတွေကနင်းနေမှမဟုတ်သေးပါဘူးဗျာတကယ်တလိမ့်ဆန်ပဲဟာကိုပြုပြင်ရခံရမှာပေါ့ညိုကြီးရဲ့စကားမှာစိတ်အုပ်ဖြစ်သူရန်စားလိုက်တယ်လို့ဖြစ်သွားတယ်ဟဲ့ညိုကြီးမင်းဒီလိုတဆတ်ထိုးပြောလို့မရဘူးကွာကိုပြုပြင်ကျင်တယ်လို့ဖြစ်ရင်ဒီစင်အတွက်အခုလိုတောင်ဒုက္ခခံမနေရဘူးဒါတော့ဒုက္ခရောက်ချင်လို့ရောက်နေရအောင်ကျွန်တော်နဲ့လှုပ်ပေးလိုက်စမ်းပါလားဟေ့ညိုကြီးတကယ်လားကွာမင်းစကားမင်းမြဲပါစေနော်။အိုးစိတ်လိုက်ပြစမ်းကျင်တဲ့ချိန်အသင့်ပဲ။စင်စစ်ညိုကြီးရလကောင်းဆွေနေရလကောင်းထိုချိန်မှစပြီးကန့်စမာကိုလက်ရက်ခွန်လိုက်တယ်လို့ပဲရှိပါရယ်။ညိုကြီးကသူကတိအတိုင်းတကယ်တမ်းအကျန်းဖတ်ကြည့်တဲ့အခါဆွေနေရအများသောစင်များလိုလှန့်ချက်ချွန်းချက်ဖြင့်အကြောင်းမထူးကြောင်းသိလာရတယ်။ထိုးလိုက်သည်မလှန့်ချက်တွေကဆွေနေကိုနာကျင်စေမှုထက်ကျိုးပဲ့ကောက်ကွေးကုန်နေဟုသာထူးဆန်းအံ့ဩဖွယ်တွေ့လိုက်ရတယ်။တချီမှာဆွေနွေဟာထူချိုများဆိုင်းထားတဲ့ကြားမှာပဲညိုကြီးကိုရှိတ်ခွာပြေပြုံးကနေရှက်လိုက်ရညိုကြီးဟာမြင်မကောင်းရှုမကောင်းပဲချိန်မွှားပြက်စီးသွားရပါတော့တယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနှားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်